မင်္ဂလာပါဒီနေ့မက်လက်သင်ခန်းစာလေးမှာတော့ function file ကိုအသုံးပြုပြီးတော့ sample problem 712ကိုတက်ကြည့်သွားမှာဖြစ်ပါတယ်။မှာ sample problem 712မှာဆိုရင်သူကပြောထားလဲဆိုတော့ right user define function ကိုရေးပါတယ် name it နာမည်ပေးပါ name it f2c เนาะသူကလုပ်ချင်တာကဘာလဲ that f2c ဆိုတဲ့ function လေးက user define function လေးက that combust temperature in degrees Fahrenheit to temperature in degrees Celsius degree Fahrenheit ကို degree Celsius ပြောင်းမယ်use the function အဲ့ဒီ function ကိုသုံးပြီးတော့သုံးပါတဲ့ to solve the following problem ဒီအောက်ပါအဲ့တော့သူကဘလို့ဆိုတော့ဒီတိက Fahrenheit to Celsius ဒီပြောင်းတဲ့ဥစ္စာကတကူเนาะပြီးမှ use the following solve the following problem ဆိုတော့အဲ့ဥစ္စာကိုပြောင်းပြီးမှဒီက problem တခုတက်ပြီးတော့ခိုင်းတယ် the change in the length of an object တခုရှိတယ် object ရဲ့ပြောင်းလဲတဲ့ length အဲ့ length data L လို့ခေါ်မှာ object length အဆောင်ကငကိုမွေး length လို့ရှိမှာပေါ့เนาะငကိုမွေး length လို့ရှိမယ်အဲ့ဒါကိုသူကပြောင်းလဲတဲ့ length ဆိုတော့เนาะပြောင်းလဲ length ကိုကျွန်တော်ဒါတွေကထားလိုက်မယ်ဒါတွေက L လို့ထားလိုက်မယ်ဒါတွေက data L ပေါ့ဒါတွေက data L လို့ထားလိုက်ဒါက L ဖြစ်မှာပေါ့เนาะ data L ရဲ့အဲ့ပြောင်းလဲ due to အဲ့ဒီကပေါင်းဆို due to a change in the temperature data T temperature ကငကို temperature ဟောကဆိုရင်ဒီမှာ length လောက်ရှိတယ်အဲ့လိုမဟုတ်တော့ဘဲနဲ့ temperature ပြောင်းသွားမယ် temperature ပြောင်းသွားပြီးတော့ data T ဆိုပြီးတော့ temperature ကပိုပူလာပဲထားပါတော့ဗျာเนาะပိုပူလာရဲဆိုတော့အဆောင်က100ရှိတယ်100မှာ130ဖြစ်သွားတယ်ဗျာသူ့ရဲ့ length ကပူလို့ဆိုပြီးရာဝတ္ထုကပိုးရှိတာအဲ့ဒါကိုdata L ကလောက်ရှိတယ်လို့ပြောလို့ရဖြစ်တယ်အဲ့ဒါဆိုရင်အဲ့တော့ဒီ data L ရဲ့ဥစ္စာကိုတွက်မယ်ဆိုရင် data L equal alpha L data D လို့ဆိုရင် alpha ဘာလို့ဆိုတော့ where alpha is the coefficient of thermal expansion เนาะ thermal expansion ကို coefficient သူ့ရဲ့ကိန်းစီမြောက်ကိန်းတစ်ခုဖြစ်တယ် thermal expansion ဘလောက်ပူလာနဲ့ဘလောက်ရှိလာပါမယ်ဆိုတဲ့မြောက်ကိန်းတစ်ခုဖြစ်တယ်အဲ့တော့ဒါကမူရင်းလက်ဒါကကြတော့တိုးလာတဲ့ data T ဖြစ်တယ်တိုးလာတဲ့ data T ပြောင်းလဲသွားရဲ့တိုးလာတယ်ဆိုတော့ပြောင်းလဲသွားတာပေါ့နော်အေးသွားတယ်ဖြစ်နေတယ်ပူသွားတယ်ဖြစ်နေတယ်နော်ဒါကကြတော့ coefficient ဖြစ်နေ determine the change in the area rectangular ဒီမှာ length ပဲရှိနေဖြစ်တယ်ဆိုလိုချင်တာက rectangle ဆိုတော့ဒီလိုလေးပဲဖြစ်မယ် rectangle ဖြစ်တာဖြစ်တယ်ဒီကောင် A ဒီကောင် B အဲ့လိုလေးပဲရှိရဖြစ်တယ်အဲ့လိုလေးရှိနေမှာဖြစ်တယ်ဒါပေမဲ့နော် data T ပိုးပြီးတော့ပူးလာတဲ့အခါမှာဆိုရင်သူကဘာဖြစ်သွားလဲဆိုတော့အလျားကလည်းပိုရှည်လာမယ် data E ပေါ့ data E လောက်လေးပိုရှည်လာမယ်အနံကလည်း data B လို့ပြောပိုရှည်လာမျိုးလေးဖြစ်တာအဲ့တော့သူလိုချင်တာကကြတော့ဗာလဲဆိုတော့ determine the change in the area of rectangle ပြောင်းသွားတဲ့ area ကိုရှာခိုင်းတယ်နော်ပြောင်းသွား area ဆိုတော့ဒီ area ကြီးပေါ့ change area ဒီ area ကြီးနော်ဒီ area ကြီးဒါငကူ area လေးဖြစ်4.5 meter by 2.25 meter အဲ့တော့ဒါငကူမူရင်းလန့်ဖြစ်မယ်ဒီဥစ္စာတွေကတိုးလာတဲ့အလျားနဲ့အနံဖြစ်မယ်နော်အဲ့တော့အဲ့လိုနေတာဖြစ်မယ်သူကပေးထားတာလေဒီမှာဒါကိုပေးထားတယ် coefficient of thermal expansion alpha ကိုလည်းပေးထားတယ် if the temperature change from 40 degree Fahrenheit to 92 degree Fahrenheit ဒါက40နဲ့92ကခြားနာချက်ကသူက data T ဖြစ်မှာနော်အဲ့လိုရှိမယ်အဲ့တော့ကျွန်တော်တို့ဒါလေးကိုပထမဆုံးအနေနဲ့ဒီမှာ user define function ဆိုရင် f2c ကိုကျွန်တော်ရေးကြည့်မယ် f2c ကကျွန်တော်တို့ရေးမယ်ဆိုရင်เนาะ f2c ဆိုရတဲ့လိုချင်တာက function ကျွန်တော်တို့ဒီမှာ၄000ဝင်ထည့်လိုက်မယ်ဒါ၄000ဝင်မထည့်ကြမလို့ကျွန်တော်လည်းပြောခဲ့တိုင်းမှာထည့်လိုက်မယ်ရှင်းသွားအောင်အဲ့မှာဒါ output လိုချင်တယ် c ပေါ့เนาะ f2c ဆို function ကိုလုပ်လိုက်မယ်ဒါကို save မယ်ဆိုဒီမှာ save ဖတ်မယ် f2c ဆိုတော့ပြရတယ်အဲ့တော့ save လိုက်เนาะ save ပြီးတဲ့အခါမှာထည့်မှာက input က f ထည့်မှာเนาะအဲ့တော့အဲ့ဒါကဘာလို့လဲ f2c convert degree Fahrenheit to degree Celsius ကိုပြောင်းမယ်အဲ့တော့ c က 5 into f minus 32 by 9လို့ပြောဒီဥစ္စာက centigrade လိုချင်တယ်ဆိုရင် Fahrenheit ထဲက32နှုတ်လို့ရတော့9နဲ့မြောက်ပြီးမှ9နဲ့စားဆိုဒီဥစ္စာပုံကြီးရှိတယ်ဒါလေးကရှာလိုက်ရင်သိရဒါလေးအကုန်လုံးသိရအဲ့လိုပဲတို့ centigrade နဲ့ Fahrenheit ပြောင်းချင်တယ်ဆိုရင်ကျွန်တော်တို့ပိုးပြီးတော့များလာမှာပေါ့များလာတဲ့ဥစ္စာဆိုများလာတဲ့ပုံကြီးရှိတယ်ဒါရှာလိုက်ရင်တွေ့လိမ့်မယ်အဲ့တော့ဒီဥစ္စာလေးကိုကျွန်တော်သိရိုက်မယ်သိတဲ့အခါမှာတို့ f2c ရဲ့ user define function လေးကိုဖန်တီးပြီးသွားပြီဖန်တီးပြီးသွားတဲ့အခါမှာအဲ့ဥစ္စာလေးကကျွန်တော်စိတ်လာတာဘယ်မှာကျွန်တော်ဒီမှာသိခဲ့လဲဆိုတော့ဆိုဒီမှာဒီကနေကြည့်လိုက်ရကြည့်တဲ့အခါမှာဆိုရင်ကျွန်တော်ဆိုရင်ဒီမှာရှင်းတယ်ဒီ education software and lesson Matlab chapter 7နဲ့မှာကျွန်တော်စိတ်တယ်เนาะအဲ့တော့ chapter 7မှာစိတ်အဲ့မှာစိတ်ရနေအောင်ပေါ်နေတယ်အဲ့လိုပဲနောက်တစ်ခုကျွန်တော်တို့ chapter 7ကျွန်တော် sample problem 712ကိုအဲ့တော့ကျွန်တော်ဘယ်လိုလုပ်ရမလဲဆိုတော့ chapter 7 example 2ဆိုပြီးတော့ကျွန်တော်အဲ့ထဲမှာပြောလို့ကျွန်တော်ပြခဲ့ဒီထဲမှာပဲသိမယ်เนาะဒီထဲမှာပဲ chapter 7ထဲမှာကျွန်တော်သိမယ်သိပြီးတော့သူပြီးတာငကိုလေးနဲ့ပေးထားကြပါပြီလေ E1 ပေါ့เนาะငကိုလန့်ကကျွန်တော်ပေးခဲ့တယ်ကြည့်လိုက်ငကိုလန့်က 4.5 2.25 အဲ့တော့အဲ့ဒါက E1 เนาะ B1 အဲ့ဒါရေးမယ်E1 ကျွန်တော်ပေးခဲ့ကျွန်တော်ကြည့်ရမယ်E1 က40
degree Fahrenheit T2 က92 degree Fahrenheit ပြီးတော့ alpha ကိုလည်းကျွန်တော်ဒီလို alpha လို့ရေးမြင်ရတဲ့အခါမှာ alpha လို့ရေးရမယ် 23e-6 ဆိုတာက e-6 ဆိုတာတန်းမှာ -6 ကိုပြောတာဖြစ်တယ်အဲ့ဒါဆိုရင်ဒါပြီးသွားပြီเนาะအဲ့ဒီခါမှာကျွန်တော် data ဒီမှာဆိုရင် alpha သိပြီ l နေရာမှာဆိုရင် l ကသိတယ် l ကောင် a ရော b ရောသိတယ်เนาะ data d မသိဘူး data d ရဲ့အဲ့ဆိုရင် data d ကိုရှာမယ်ဆိုရင် Fahrenheit to Celsius ဆို T2 ရတယ် Fahrenheit to Celsius T1 ကိုနှုတ်လိုက်တဲ့အခါမှာဆိုရင် data d ကိုကျွန်တော်ရမယ်ဒီမှာ Fahrenheit ဖြစ်တာကို Fahrenheit ကိုကျွန်တော် Celsius ပြောင်းလိုက်မယ် Fahrenheit to C เนาะ Fahrenheit to Celsius เนาะ T2 ရတယ် Fahrenheit to Celsius T1 ကိုနှုတ်လိုက်မယ်အဲ့ဆိုရင် data d ရပါတယ်เนาะအဲ့တော့ကျွန်တော်တို့ဒီကပြောင်းလဲသွားတဲ့စာကယ်ဖြစ်မယ်ဒါကငကူစာကယ်ဖြစ်မယ်เนาะငကူစာကယ်ဖြစ်မယ်ငကူစာကယ်က A1 B1 ဥစ္စာကပြောင်းလဲသွားတဲ့ဥစ္စာကဒီက A2 B2 ဆိုဖြစ်မယ်နားလည်မထင်ပါနဲ့เนาะအဲ့ဖြစ်သွားမယ်အဲ့တော့ A2 ကိုလိုချင်တယ်ဆိုရင် E1 ရေเนาะ E1 ဒီ E1 ရေဒီမှာဒါတွေကပြောင်းလဲသွားတယ်ပြောင်းလဲသွားတဲ့ data L ရဲ့ပုံစံကိုသိရ data L ပေါ့အဲ့ဒါကိုဘာထည့်မလို့ alpha เนาะ alpha into L ကကျွန်တော်ပြောင်းလဲသွားတာဖြစ်သွားမယ် A1 ဖြစ်မှာပေါ့ A1 เนาะ L လို့သူပြောတာကို A1 into data T အဲ့လိုပဲ B2 ကိုလိုချင်တယ်ဆိုရင်ကျွန်တော်ဒီမှာ B1 ရှိဒီမှာ B1 ဒီ B1 plus ဒီဟာတွေပြောင်းလဲသွားပြီ B1 plus alpha into B1 into data D လို့ပြောရတယ်တွက်တာပြင်မှာကျွန်တော်ဘာလို့လဲ area change ကိုလိုချင်တာဆိုတော့ဒီ area ရဲ့ကြီးကနေပြီးတော့ဒီ area ကိုနှုတ်မှာအဲ့တော့ရှင်းတယ် area change ဆိုရင် A2 into B2 တွေကနေပြီးတော့ A1 into B1 ကိုနှုတ်မယ်เนาะရှင်းသွားလို့ဒီမှာဒီလိုလေးပြတယ်ကိုရှင်းသွားမယ် A2 ဥပဒေတအရာမြောက်တာတွေကိုအရင်လုပ်တာဖြစ်တာပဲလေဒီလိုစောလင်းအောင်ရေးတယ်မှန်တယ်ဒါပေမဲ့ကိုရှင်းသွားအောင်လို့ A2 B2 တွေဆိုရဲဒီ area rectangle area တွေကနေပြီး A1 B1 ဆို rectangle area ကိုနှုတ်ပြမှာဖြစ်တယ်အဲ့တော့မှကျွန်တော်ပိုးပြီးတော့ကောက်သွားအောင်လို့ F the change in the area is เนาะ percent 6.5 f เนาะ f က pitch point value ဖြစ်တယ်ဒါဆိုရင် pitch point value เนาะ meter square လို့ပြောရတယ်ဒီမှာမြင်းသော n လေးကအောက်တစ်ချောင်းဆင်းနေတာလည်းရှိမှကျွန်တော်ပြောပြရပြီနားလည်ရင် F ဒီအကြောင်းကြည့်ခဲ့မယ်ဆိုရင်ဒါလေးကိုနားလည်လိမ့်မယ်ဒီကျွန်တော်တို့လိုချင်တာပါ area change ကိုကျွန်တော်တွေ့ချင်တာဒီ percent လေးကဒီလိုလာမယ် area change ကဒီမှာလာတွေ့မယ် 6.5 တော့6နေရာလွတ်မယ်ဒီ 5 ဆိုတော့ဓာတ်မ5နေရာဒီပြောလိုက်မယ်เนาะအဲ့ဒါလေးကိုကျွန်တော်တို့ run လိုက်မယ်run တဲ့အခါမှာ the change in the area is 0.01346 meter square ဆိုပြီးတော့ရသွားမှာဖြစ်တယ်အဓိကဒီနားလေးကို L ဆိုပြီးကျွန်တော်ဓာတ်ရိုက်မသုံးတာလေးကိုနည်းနည်းလေနိုင်တယ်เนาะငကူပုံစံဆိုရင်ငကူရှိနေတာကငကူရှိနေတဲ့ L ကဒီလို L အဲ့ဆိုရင်ပြောင်းလဲသွားတဲ့ data L ဆိုရင် data L ပုံစံဆိုဒါပေမဲ့ကျွန်တော်တို့ရှိနေတာက A1 ဆိုတာဖြစ်တဲ့အတွက် alpha into L လို့ပြောတာကိုအဲ့တော့ကျွန်တော်က data A1 ကိုလို့ပြောဆိုရင် alpha L နေရာမှာ A1 ဖြစ်သွားမယ် data D ဆိုဖြစ်သွားပြီเนาะအဲ့ဆိုရင်ဒီ program file လေးကိုကျွန်တော်ကဒီထဲမှာဓာတ်ရိုက်မရေးဘူးလေဒီရှိမှရေးခဲ့ပြီးတော့အဲ့ဒါကိုအဲ့နာမည်လေးဒါလေးကိုမှန်အောင်ရေးပြီးမယ် F2C ဆိုတာလေးကိုဒီမှာ F2C ဆိုတာလေးကိုကျွန်တော်တို့ဒီမှာတခုရှိတာဒီမှာ location တော့တခုပဲဖြစ်ရမယ်ကျွန်တော်တို့ save တဲ့ location တခုပဲဖြစ်ရမယ်အဲ့ဆိုရင်အဲ့ file ထဲမှာကျွန်တော်တို့ကတခါတည်း save လို့ရတာဥပမာဆိုတော့ကျွန်တော်ပြရမယ်ဒီမှာကျွန်တော်တို့ဗာနဲ့ save F2C ဒီမှာ F2C ဒီထဲမှာပဲ save တယ်ဒီမှာ save လိုက်တယ်ပြီးတော့ကျွန်တော်တွက်ခဲ့တာ chapter 7 example 2ဆိုရဲဒီဥစ္စာလေးကိုလည်းဒီမှာဒီထဲမှာပဲ file နေရာတစ်ခုထဲမှာပဲသိတယ်အဲ့ဒါဆိုရင်သူခေါ်လို့ရတယ်เนาะအဲ့ဒါဆိုရင်ဒီ function file ကိုအသုံးပြုပြီးတော့ sample program 712ကိုတွက်တာလေးကိုနားလည်လိမ့်မယ်လို့ထင်ပါတယ်เนาะအားလုံးကိုကျေးဇူးတင်ပါတယ်